ยังไงอย่าด้วยวิปัสสนาอลุปิเตยพุทธเจ้าสอนกระไรวิปัสสนาอลุปิเตยกูขอเรียนลูกคาถาลีตบุยศาสตร์ยาเปรุงเป็นนิฮกเกเรสมาตานนายุชายยศาสตร์ยาเลเทดอกากาลารุงะว่าจะอุกาลามาสุโลชินยานโอริฮะยศาสตร์ยาท่านชิงกัดดูกัมท่านดาวลิชิจาพยานเลเทกะอันนี้ท่าเด็กปฏิปฏิปูระกะลูกคนปริยปฏิปฏิชินเสนีกูชินจันจุกุอัฐุจารยานโอริฮะอัฐุตุเรียกว่าจะอุกาลายาวปีลุสุเด็กมิมิรุเกิดเรื่องยาวไปไหมเนียมอยู่ชีวิตตัวยาวผู้ยามาตัวมีเนื้อสับเสียทันเชิงกับปีพยาศีกกรรมฐานดาวยัดพอไปรู้พยาศีกกรรมฐานดาวนั่นแหละรู้สูรุษแต่มันปกุริศีกกรรมฐานอยู่ร้านเนี่ยเนื้อสับเสียกรรมฐานอยู่ร้านมันได้มากกว่าชาเลยพอไปรู้เลยสูยศวิญญาณปกุยอิสัตยะอาตยานุตยะอินทรียะปรปริยติลุสุริปกุยอิสัตยะเนี่ยอินทรีย์อนุเอเยงนั่นแหละชั่วๆตีนั่นเนี่ยพุทธสักขุลูกขอเรติญญานอนบ้าวไปสั่งทานถ้าจะมาดูยศวิญญาณปีไล่เด็กกรรมฐานฮะมีดูด้วยเพื่อเพื่ออาวุธกุญแจพิษตาลัดเช่นใดปุ่นรารุลปุ่นกุมิวดาวมาไปพยายามยันจีลาบาร์เรสุเรเช่นใดปุ่นรามันเช่นยัดทีนี้ไม่ยุ่งไม่ชีดีไปจังแต่ขาดยังกับท่านปีละหลายชั่วตาราบีดีสิเลยที่นี่ขึ้นมาแล้วเราไปเดียร์สุระมูดีจะคู่เปลี่ยวปีละหัวใจอะไรบ้างยศพยาหัวใจเด็ดเดียร์เลยเนี่ยนี่บีร์ตะคู่กูอุติเจตาบีร์เราไปเดียร์นี่เนี่ยหัวใจเปลี่ยวจ้าจูมิชิบูร์มาหอบกูอาเลวฮะไทยเป็นเราดอกจูพิชโชนาจีเป็นการทำแบบพิชอากูดูเรกูเผชาลุกูดูเดียร์เรกูตัวบ้านสีลุตมารีพิเศษดีดิญญาณียันตังสีราเรจิมามังกังงานโจสะอัตถุเดปุกุเรโจสีมาตัวโจสีเดเทมิยัสสะพยาสีกะกัมทันอยู่เดปุกุเรจารุเรชอเต็มมาจิมชีเวนปุกุเยอิสันเดยานะไกญีเดกัมทันกวดติยานะบ่ตะคุกิสรรษาจิตบ่โยคะศีลุโยคะกู้ชะเดปกโกริหามิมิโยคะเนี่ยตะไสเสียวนิสีตวาระคะโยคะเนี่ยเซวาจ้วนจินเนี่ยเสียวเซไปไล่บีဆိုလို့ရှင်ตะคาเรเนี่ยเปี่ยวตัวมันซะပြီးတော့ခုတဲ့เสียเนี่ยตวาတွေ့လို့ရှင်ကแต่ขาดยาโยกันเนี่ยสีเหลือชอบีโรโยกันมาเปลี่ยวเพลเนี่ยพิจัดมาเปลี่ยวเนี่ยมึงก็วิโยกันตัวตัวระทันเลยสิจัดเอริอุปมาลูเวยศพยาจาโรนานเนี่ยสีใจอ่อนปีสุระที่โยกันบาดอ่อนพิจัดสุระปุกุดูเดียวเย่กิเลสตาสุระเฉยอมิตรအခြေခံကနေစပြီးတော့အတယအနုတယဒီပုဂ္ဂိုလ်ရဲ့နှလုံးသွင်းသူ့ရဲ့ဆရာဓာရီကိုတဘဝတည်းမကဘူးဘဝပေါင်းများစွာရှိတဲ့အခြေတီးလာတဲ့အတယနဲ့အနုတယလို့ဆိုတယ်ဒီပုဂ္ဂိုလ်မှာစွတ်စွတ်မြဲမြဲရှိလာတဲ့တဘာဝတရားတွေကိုနိုင်ငယ်ချွတ်ချွတ်မြတ်စွာဘုရားကသိတယ်
กายกูอาเบียนุเบียนี่นั่นก็คืออาเบียนเนี่ยนุเบียกูติดแต่ก็ยศพยาริมาได้ยานไหนเนี่ยยานเดียวไปแต่มาบุกุริมียาวนับสมาพิสิกาบูดาลูกคืบุกุมิวดาวดีเนี่ยมียาไม่ยากเลยเด็กจ๊ะพิสิกาบูดาก็มาทำปีเดชชอบทุกคนเรียนรู้ไปติดติอาเดียนุเดียนยังไม่ติบุสโลเชนะมังกูเนี่ยยังบุสโลอะไรเว้ยยังกูเองได้ยังเล่นได้ตัวมาไหมมังกูเองเล่นได้ยังได้ตัวนะเอาได้เลยเว้ยชิดเนาะที่คือว่าอินทรียะโปรพรียะติอินทรียะสระ mental faculties ดูดีเย่สิ่งเสน่ห์mental power ด้วยมุก mental state ด้วยคอยสิสวนอาริเนี่ยกระดาสวนอาวิริยะสวนอาตติสวนอาปัญญาสวนอาด้วยสิที่เอ็นเดรีรียันตังมุชีเดียมชีวุเอ็นเดรีรีเยขันยุนในเนี่ยเนธาริอติสิติในเอ็นเดรีรีฮะตถาคตเล่นดูเนี่ยนี่เลยวิริยะก็เล่นดูเนี่ยปฏิเล่นดูเนี่ยสมาธิปัญญาด้วยมันยังจะดีเลยปุ๊กคือไอ้ที่ตระวิริยะตระที่สมาธิปัญญาเลิศสุดที่ยี่ชิ้นนี่ตัวเต็มลูกเพนเนี่ยกำลังทำตัวปีเลยเอาเงินกุญแจมาพิจารณาดูเนี่ยนี่เลยปุ๊กคือมูลารังกันเลี้ยงเทดันเจนยาตัดเต็มปีเดือนเลยนะเทดันแต่ก็ดูเจนยาแยกปีเดือนมันไล่ไหนเนี่ยอันนี้ทำอยู่ชิดแต่ไม่ได้มาเยี่ยจิระลุยยี่เช่นยี่เช่นเนี่ยไล่เพชรเอาอยู่เช่นหมดแต่เราไม่พี่ดีพี่ปานเนตเวเพชรปีอ่ะวิริยะตัดที่ตมาริปัญญาริไม่ยินจะดีปลุยยินจะเอาเราว่าไม่สุดเลยสิบิพิบิมุนิริมะมะปาวุสโลชินขันยุนายเนสวันอาหายอเนนิมาเวอะไรลูกยอเนนิดีด้วยจังที่สวันอาริหุมจีเวเนไปเลยเดฮะเนาะโอ้สิเอ็ดเวลีสุราลตัวยอกะมะเปียวสิเวเนอาวิงเวนจะมะเพียวมะกะวันโตวันบุยพิจารณ์ปะกิลุพิจารณ์ไหนนะปะเอราจังว่าเราเนี่ยสอบยากจ้ะเหรอเอ็ดลูอินเดียยันเนี่ยมาเยี่ยมบุใครอยู่ในไล่เด็กนิทาชีเดมาชีบุสุราเรโกยาสอบยาเชิงขาเมียรันชีดีเชิงมาถ้าเราลงมาเรโกเชิงเปล่าที่สองยามเมสุราเรโยที่สิเพียงเว็บที่ดีที่เป็นกิจเป็นสายตาดำปั้มวันนี้จะเป็นปั้มนะเต็มปั้มใครลงมาไม่ยากเลยตัวยิ่งเจริญอะไรเฉยมาตัวเปิดมาบ่อตีอะไรไปตีจริงแต่มาตีมาตีเราเลยเช็ดเช็ดแม่ใครลงยาอุ่นเลยกูก็เลยเสียทุกแม่ลูกชิ้นนู่แม่สวัสดิ์ต่างบ่เนาะยาตาไปชิ้นไหนเอร่าลูกแต่ว่าเชิงคาริกุมยาสวัสดิ์ยาตีเอร่าลูกอินทรีลูกคนตัดดาวิริยะตัดดิตมาดิปัญญาลูกสุเลย mental faculty เรียอันเดออันเนสวาอาชิมชีดาริโอมยาสวาเช่นเชียงมูเรบเอรุลุยเจนดีเรปกุฎยาวตุเนทัยกันเนกังชันตะคุปีลิชิเอริจารอกับท่านยาตวาเรปกุฎาเช่นเช่นอาวิงกุญจะเนียนเนียนสันสันเตยายาตวาจิลิชินดาริปกุฎรามะเทียงะตัวนักการะพุทธานุสุเป็นเสียยะตาลีตราดิอาริชิปิโรเงงเงยเวเนตัตนาบังเวลาตราสิมันจะมาชี้เลยตันยังกันดุจฉันได้พบดราสีเวลาปิโรเทเบคันฉันได้พบดรากะตุยไลเจปาร์เบโรลุงเอลุยเอรีมามาเรตุตุยราเนจินเรโกลุงเอลุยเอสุรากูกูกูบอกมาเลยตรวจตามมูลินยากูป้าวันเชงอ่ะปกติบอกมาเลยตรวจตามมูลินยาอัลลาบะเป็นโมดัด
เออถ้าเรื่องตัวนี้เมื่อกระทำมือเรื่องนี้กระทำมือสุดตนาระกะไอ้ตนาระกะเรื่องนี้เรื่องนี้เนาะคำถามเนี่ยน้ำเสียพิเศษเลยสบิโรไอ้รีกระทำมือเรื่องชอบชาบูสบิโรที่อุติเจตคู่เรื่องเนี่ยพาไปเลยตรงสุดอัตุบะคำถามไปอัตุบะคำถามไปเลยเดียกันจ้าดูเงี้ยดูเยี่ยมเหมือนลูกที่อัตบะกำทำบ่มาตัวลบๆช่วยซาร์เลยชาติโยเรได้ไล่นาเลยช่วยซาร์กันลูมาธรรมะเตียะอจิเชนเต็มละไปไม่เลือดตัวสิอาวุธเวียนจะมาพิชิตตัวตัวก็ตบวากูก็ปริญเสียเยตตาทีบวามาปริญเสียตาพิชิตละเมื่อเราหลับบ้างเส้นสารดีไซน์นี่รีหลับแล้วตัวเมื่อเราเส้นสารสูบหลับมาบ้างยังจะยืดจุยอะไรสูบตู้เสียเรียบเปลี่ยวเลยบ่เอริมาเปลี่ยวแล้วกูก็ที่ตั้งนานแล้วก็เพื่อวิญญาณนี่นี่ตาตาหนีมือเด็กสิทธิ์ยันยาแล้วเปียกปูล้วนมูลาร้องสูบสิบเจ็ดหนีมือเด็กทอมนาตารู้ทารีกล้วนมูลาแต่ยานเนี่ยไม่ดีเลี้ยละเชิงกงตัวดองตมารีเลี้ยดองไม่ยากเสร็จเขาเมื่อสัปดาห์จระชี้ไหลตุยอันนี้ท่าเรือกงชี้ไหลดองทีกลีฮะทีว่าเรามาผู้เพราะว่าง่ายตัวเสร็จได้ประเดี๋ยวเสียบเสร็จละกันอันนี้เราลาบ่าวเส้นสาบีโรทีใช้มีมีทุกละชัวร์ทีลูยงเสียอายุนี่เนี่ยตุสัยเนี่ยอันจะหูสบีโรยศวิญญาณเนี่ยที่ปัสสุลูกบุแล้วยังพิมพ์ปีบุฮะอันนั้นสิ่งสาเสียก่อนเลยปัสปีไล่ตรงส่วนตัวเอ interesting ลูกคนเลยสิ่งสามมือเป็นยี่ชีระจ้าสิ่งสามมือแต่ถ้าลูกเลี้ยงลูกยากอามาไปพามาไม่ยากแต่ถ้าสุระสิจีละตัวมุ enthusiasm interesting enthusiasm ยูน่าชงจีระเรนตระมาฮู้สมชั้นไหนน่าเลวตราเวเออเสวินสาลาน่าเลวตราเวเออดีทุสิเดมาสมชั้นที่มีสัพยากะที่ตัวอัลลาบากุเอ็มดามะเนรันจิแต่จะมองลูกเอ็มดามสละเลยจาบันยี่ดคือพันเซนไม่พันเซนบีโรตุเลเทเทปดีจาบันกุใส่จิบีโรตมาดีอย่างเราขายได้เจ้าบ้านนี่เลือดให้ยากเลยก็ติดจินนัดตัวตัวสิ่งเดียวยิงเจ้าตัวบุญชียิงตัวสิ่งไหนเอาเงินเจ้าไปสุดเจ้าบ้านนี่เชื่อว่าทายเนี่ยนี่อาเชื่อมาใส่ท้าบีโร่ไอ้ที่เจ้าบ้านนี่อายุมันอยู่บีโร่ชิวนี่ไรเด้อมาเจ้าเกมเองโลหิตกระต่ายบ่เจ้าบ้านก็เจ้าอันนี้สุดโลหิตกระต่ายป่วยยังไงบีโร่พับเสียละสัญญาสัญสุรตมาธิติยะสิ่งใหญ่ไหนสิ่งใหญ่เลยสิตมาธิโดยจะทำบุญดำปัสสนาดีสุดตมาธิสีลาบีสุนุสิมันมันกังงันตีบุญมันทำมาลอยตัวไปเออตมาธิยาบีโรสันนิเนี่ยสัญชันละขันธ์ไหนเนี่ยตมาธิสวาอาริมีลาบีสุเรขามายะสัพยาวิปัสสนาลันจองเบกุกุปยองไปได้อันนี้เนี่ยอมตะสละได้จาบันนี้ก็ญูนวนตัวออกพันเซนไปเลยตะโกเนี่ยพันเซนเนี่ยจาสรตบาวะจาหมดสละตรงก็เลยอมตะสละญูแม้บีญูจาตัวได้คันเนี่ยตันวีก็ผิดเสียก้องหลอกอละนี่เป็ดตัวไอ้นี่เฉิงจำมาที่ตุยตันนามาရှိได้กิริตาริตนาโลภกุส่งมาမမြဲတဲ့တဘာဝကိုဆင်ញင်လိုက်တဲ့အခါမှာဒီတွတ်တာမှုတွေဟာရောကျသွားတယ်။အဲ့ဒီလမ်းကြောင်းလေးနဲ့လှုပ်လိုက်တော့တမာတိစွမ်းအားကရှိထားပြီသားဆိုတော့တဘာဝကိုရှုလိုက်တဲ့အခါမှာအန်ကျတိသွားပြီ။တထိုင်နဲ့အတွင်းမှာပဲသောတပ္ပတိမဲ့သောတပ္ပတိဖို့ဝိပဿနာဉာဏ်မြင့်တော့တဂရဂါမိမဲ့တဂရဂါမိဖို့အနာဂါမိမဲ့အနာဂါမိဖို့ရတ္တမဲ့ရတ္တဖို့ဆိုမဲ့လေးပါဖို့လေးပါวิปัสสนาญาณยึดตันยึดตันပြီးတော့တက်သွားလိုက်တာจาบันญูတဲ့ပဟိတအာယုံကနေပြီးอิสัตตะကိုကူးပြောင်းလိုက်တဲ့အခါမှာอิสัตตะအာယုံဘက်ကိုကူးပြောင်းလိုက်တဲ့အခါမှာယန္တာဖြစ်သွားတယ်အဲ့တော့မြတ်စွာဘုရားရဲ့ကမ္မထံပေးမှုဟာ
อาเดยานุเดยานญาณเนี่ยอินทรีย์ property ญาณทีนึกสวนอาจะเอฟธรรมะออมญินเนี่ยลูกเผอเอ้อถ้าอย่างงั้นดีญาณโกเมษพยามาเมษี5บาป่ายเนลูกสุดเลยแท้มั้ยพุทธสักขุลูกขอล่ะเว้ยพญารุเยญะลงพอเมษพยาฤเยญะไหนเนี่ยสวนอาพุทธสักขุเอ้อพุทธสักขุเนี่ยตัวอะไรอภิสยะตระสวนอวิริยะสวนอปฏิตมาริปัญญาสวนอาริชิ่นเฉิ่นနိုင်เนี่ยปี่နိုင်เนี่ยญาณปัญญาทีนี้ခုต้องฉะပြီးတော့กรรมฐานไปเลยสวนอ้อมญนาบ่เอ๊ะแต่จําหมดรู้ยะหันတော်เนี่ยวาสุอุกาลาสวนญัสสวะสิชิ่นกัดจ้ะชิ่นกัดได้อาการญัสสวะเตียฮ้อยินตองมาท่องบ้องยาสวนตองบ้องยาสวนတော့ปยิตัตติยะเสก16မျိုးခွဲပြီးတော့သိနိုင်တယ်လို့ပြောတာအစ်တမတတဝရရဲ့စိတ်ကိုအစ်တမသိနိုင်တဲ့စေတောပရိယဉာဏ်စွာအားနဲ့အစ်တမကြီးမားတယ်16မျိုးဆိုတာတခြားမဟုတ်ပါဘူးဘာသတိဝရဏတောက်မှာဟောထားတဲ့16မျိုးပြောတာပါစိတ်တန်ဥပဒနာမှာဟောထားတဲ့16ခုစိတ်အနေထားတွေအကုန်လုံးတဦးစီရဲ့စိတ်သဘောထားတွေကိုအကုန်လုံးသိတယ်သိပြီးအတွက်ကြောင့်ชงโกฮ้อได้คําดิลุด้วยอุบัติเมชิดจ้วงขึ้นในปกโกนี่บลุไปเลยสุดิปกโกเยโยคะฐานนี้แก้ไปไล่อ๋อตะคู่แก้ไปไล่นอกโยคะจะรอฐานนี้ช่อไปไล่อ๋อ तू อ่ะซี้ไปได้ตอนมาเว้ยอโตอสุขเลยลุกไปแล้วไปไปไล่ได้ครั้งจะรอโยคะเมียนๆปลอกตะลุยศพยาเนี่ยปกโกไล่เสียไอ้กูฉิပြီးတော့အတိုးအဆုတ်ကလေးနဲ့လုတ်ပေးလိုက်တဲ့အခါဘုရားစီကကမ္မထမ်းယူသွားတဲ့ပုဂ္ဂိုလ်တွေဟာလှင့်လင်းမြန်မြန်နဲ့တရားဥတရားမြတ်ရကြပြီးတော့ဝါကျွလာပြီးဆိုတာနဲ့တပြိုင်နဲ့ဘုရားစီပြန်လာကြပြီးတော့အပတယသူတို့ရဲ့အောင်မြင်မှုတွေကိုရှောက်ကြားကြအဲ့ဒါကိုအညာပြာကရဏလို့ခေါ်တယ်ရတ္ထဖို့လာပြောကြတယ်တချို့လည်းဘုရားစီကကမ္မထမ်းယူရင်းမဲ့အစွမ်းထက်တဲ့ပုဂ္ဂိုလ်တွေကကမ္မထမ်းနိုင်ရင်းနဲ့ပဲပဒဝံဖြစ်သွားတာရှိတယ်ငရကံဖြစ်သွားတာရှိတယ်နာအဲ့လောက်ထိအောင်မြတ်စွာဘုရားရဲ့ကမ္မထံအလုတ်ပေးတရားပေးမှုကဝိပဿနာကျင့်စဉ်တစ်ခုဟောတာအလွန်အောင်မြင်တယ်လို့ပြောဒါကဒီမြတ်စွာဘုရားရဲ့စွမ်းအားဒါတပြင်းပုဂ္ဂိုလ်တွေနဲ့ရနိုင်တဲ့ကိစ္စမဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်မလို့ဘုရားနဲ့တွေ့ရတာအလွန်ကံကောင်းတယ်လို့ပြောတယ်အခုပိဋိတ်တယ်ဘုရားနဲ့တွေ့ရင်ဒီထဲမှာကျွတ်တယ်လူရှိကောင်းရှိတော့ပေါ့နော်အားတော့မလျှော့လိုက်နဲ့ပေါ့ဒီဝဒီတခါမတွေ့နောက်တခါတွေ့ရင်တွေ့ပါပေါ့သို့တော့လွဲသွားပြီဆိုကြတဲ့ကဒါ opportunity အခွင့်ကောင်းကြီးတစ်ခုလက်လွတ်နေတယ်လို့ပြောမှာပဲဘလောက်ညာရင်ညာသေးထက်ထက်ဘုရားလိုပုဂ္ဂိုလ်မျိုးနဲ့မတွေ့ရတာဟာတော့ဒီကိုအတွက်လွဲချော်မှုတစ်ခုပဲလို့ပဲဒီလိုပြောအေးသို့တော်လည်းမြတ်စွာဘုရားဟောထားတဲ့တရားဓမ္မတွေကိုနာယူပြီးတော့ခုနှစ်တင့်တော်တဲ့ကမ္မထံတရားကိုနှလုံးသွင်းမယ်ဆိုလို့ရှိရင်အလွန်ကျဉ်းနှက်ဆရာကောင်းနိုင်တဲ့အနေထားတစ်ခုမျိုးရတယ်မလွတ်ရင်တော့ဘယ်မှမရဘူးခြေလမ်းတရားရှောက်လှမ်းရမယ့်လမ်းခရင်းကိုတလမ်းလှမ်းမိတဲ့ပုဂ္ဂိုလ်က69လမ်းပဲကျန်တော့တယ်တလမ်းမှမလှမ်းသေးတဲ့လူကတရားပဲဘယ်ဘဝရောက်ရောက်အလမ်းတရားကျန်နေမှာဝေးနေမှာအဲ့တော့ရှောက်ဖို့ရကိုတောင်တလန်းကြီးတလန်းနီးတော့အောင်တော့ရှောက်နေရမှာပဲဘယ်လိုနီးနဲ့နီးအောင်ကိုကအလုပ်တစ်ခုလုပ်နေရမယ်လို့ဆိုတော့ပါရမီဆိုတာထိုင်းနေရင်ပြည့်လာတဲ့အလုပ်မဟုတ်ဘူးအတိညာဆိုတာလည်းစီးပူးနေရတယ်သီလဆိုတာလည်းအလေးချင်းလုပ်ပြီးတော့ထိန်းသိမ်းဆောင်ရှောက်နေရတယ်တမာတိဆိုတာလည်းကျင့်ကြံကြိုးကိုအထောက်ပြီးတော့တိုးပွားအောင်လုပ်နေရမလုပ်ဘူးဆိုလို့ရှိရင်အည်သွေးဟာတက်လာမှာမဟုတ်ဘူးဖះနဲ့တွေ့ုံနဲ့တော့အလိုလျောက်မတက်ဘူးကိုကတက်နိုင်တဲ့အနေထားတစ်ခုဖြစ်နေအောင်ပြင်ဆင်ထားဖို့လိုအပ်တာပေါ့အခုလိုသာသနာတော်နဲ့ကြုံတွေ့နေတဲ့အချိန်မှာဒါတွေကိုအာယုံထားပြီးတော့ရသော်ဘုရားသာသနာတွေမှရနိုင်တဲ့အသိပညာတွေကိုစီပူအထောက်ထားဖို့လိုအပ်တယ်တဲ့အခုဒီရသော်ဘုရားဒီဝိပဿနာအလုပ်ပေးတာယန္တနာယန်900အခုလိုပဲဝါဇောဥက္ကလဘုရားစီရောက်လာကြရောက်လာတဲ့အခါမှာ
เอริยะฮะนี่ยัสสะพะยาสิกรรมฐานตองกรรมฐานตองเนาะพะยากรรมฐานไปไล่ได้ป่ะพะยาสิก็กรรมฐานอยู่ตั้วจ๋าเลยยะฮัง900วิลัยเนี่ยตอตะคู่ตั้วพี่แล้วตึกสิทธิ์ใหญ่แตกพี่อันนี้หน้ามามะละมะกันมายวาฤทธิ์ထိုရာတွေကိုဆုံးကောင်းအမိပြုပြီးတော့နေထိုင်ရပြီးတော့နေရာတစ်ခုရွေးချယ်ပြီးတောရအကြောင်းမှာသတင်းသုံးကြ။ရှင်တို့ကဒီမြို့ရဲရွာတွေနေတယ်ဆိုအလွန်နေတယ်။မြို့ချောင်းရွာချောင်းမရှိဘူးမဟုတ်ဘူးနောက်ပိုင်းတော့ရှိတယ်။အဲ့တော့နောက်ပိုင်းရှိလာတာမြို့နီးချောင်းရွာနီးချောင်းကိုဂမန္တဝိဟာရလို့ခေါ်တယ်။ဂမန္တဝိဟာရရွာနီးချောင်းမြို့နီးချောင်းဧတောရအကြောင်းကြတော့အရညကလို့ခေါ်တယ်။တောရဆိုတာဒီစာပေကျမ်းကမှာတောရကိုတိုင်းတာမှုတစ်ခုနဲ့ဖော်ပြတာရှိတယ်။ဘယ်လိုတိုင်းတာထားတော့ဆိုလို့ရှိရင်ပင်စဓနုတတိကလေးခိုင်းကြီးအပြန်တိုင်းလိုက်တဲ့အခါအပြန်900ရှိတယ်။ဒီ measurement ပေးတာကတော့ဒါခမန်းချက်ပေးတာတွေပေါ့နော်ခမန်းချက်ပေးတာလေးခိုင်းဆိုတာညှို့တင်ထားတဲ့လေးခိုင်းရှေ့တုန်းကလေးကြီးတွေကြီးတယ်ညှို့တင်ထားတဲ့အခါတောင်ကြီးလိုက်လို့ရှိရင်4000ရှိတယ်လေးခိုင်းကြီးက4000ရှိတယ်အဲ့ဒီ4000ရှိတယ်လေးခိုင်းကြီးနဲ့တိုင်းတန်လိုက်မယ်ဆိုရင်900ပြန်900กว่าဝေးတယ်ဒီလိုဆိုလို့အဲ့တော့ရေပုံရသမချက်နဲ့ပြောမယ်ဆိုလို့ရှိရင်တောရချောင်းဆိုတာပါလေလို့ဆိုရင်နာတိထူရနိစ္စပံမြို့ရီရွာတွေနဲ့လဲမဝေးလွန်းဘူးတဲ့ဤလဲမနီလွန်းဘူးတဲ့မဝေးလွန်းဘူးဆိုတဲ့အခါမှာစွမ်းကံသွားတဲ့အခါမှာတိတ်ပင်မန္တချီမဖြစ်ဘူးပေါ့မဝေးလွန်းသည့်အတွက်ကြောင့်တရားနာနာတဲ့တရားဓမ္မတွေဖို့လဲတိတ်အဝေးကြီးတယ်ပေါ့မနီးလွန်းဘူးဆိုတာမြို့ရဲရွာတွေကအတန်တွေမကြောက်ဘူးနီးလွန်းရင်ကြားလိုက်မယ်တဘာဝအတန်တွေခုခေတ်ဆိုရင်တော့ဒီအတန်ချက်ဆက်ကြီးတွေဖွင့်တော့ဝေးကကြားနေမှာပဲเนาะရှေးခေတ်ကတော့ဒါခုခေတ်တော့ပိုဝေးမှဒီအတန်ကလွတ်လောက်ဆရာရှိတယ်ပေါ့ဘဂတိတန်စကားပြောတန်မကြားနိုင်တော့တဲ့မနီးလွန်းမဝေးလွန်းဆိုရင်ရေဝင်ရတမချက်ကမနာကမနတံပနာအတော့အလာနဲ့ခက်ခဲတာမရှိစေရအောင်နောက်ပြီးတော့ခြင်းနေပါလေတိတ်ပေါ်တဲ့နေရာလည်းမဖြစ်စေရအောင်ဒီလိုဟာမျိုးတွေကိုရွေးလေးရှိတယ်ဝိသနာဝါဒလူတွေလည်းခဏခဏရှုပ်ရှက်ခတ်သွားလာတဲ့နေရာမျိုးလည်းမဖြစ်စေရအောင်မနုဿရဟတေကတိတ်တိတ်ပုံလှုပ်ခြင်းတဲ့ပုဂ္ဂိုလ်တွေအတုံးချတဲ့နေရာမျိုးဖြစ်ရမယ်ဒီလိုဆိုလိုတာနော်အဲ့လိုတောရချောင်းရဲ့အင်္ဂါရက်တွေနေရာကိုရွေးပြီးတော့အဲ့ဒီယဟန်နေရာဘုရားဆရာကမ္မထမ်းယူပြီးတောထဲသွားကြတာတောထဲမှာနေဘုရားလက်ထက်ကမြတ်စွာဘုရားကိုယ်တိုင်ဟာလည်းပဲတောထဲမှာပဲနေလေးရှိတယ်ညရဲရွာထဲနေခဲ့တယ်ဘယ်တော့မှနေတယ်ဆိုတာအမှန်တမ်းရှာလုံးဝမနေဘူးလားလို့ဆိုတော့နေတဲ့ခါရှိတယ်ဘယ်ခါတော့ဆိုကပိလဝမြို့ကြွားတဲ့ခါတန်ထာဂါရလို့ခေါ်တယ်မြို့တွင်းကလွတ်တော်ရှင်းတော့ကလည်းဒီပါတိဝင်မင်းနေဟာကဏ္ဍရာဇာကဏ္ဍရာဇာဆိုတာဣဂရိပယံမဟုတ်သူတို့ကစုပေါင်းအုပ်ချုပ်တဲ့ကဏ္ဍရာဇာခုခေတ်လို့ဆိုရင်တော့ပါလီမန်မင်ဘာလို့ပြောတယ်ပြောပေါ့နော်အိုလီဂါကီစစ်စတမ်လို့ခေါ်လူမျိုးတို့မျိုးကတက်ကြလူမျိုးကတန်းကြီးကိုအုပ်ချုပ်တယ်လူမျိုးတစ်မျိုးကအုပ်ချုပ်ပြီးတော့စုပေါင်းပြီးတော့အုပ်ချုပ်တဲ့နိုင်ငံတစ်ခုပေါ့အဲ့တော့စုပေါင်းအုပ်ချုပ်တယ်ဆိုတဲ့အခါမှာအစည်းအဝေးခမ်းမကြီးတစ်ခုကိုတန်ထာဂါရလို့ခေါ်တယ်။ကာယကြည်ရေးကိစ္စတွေကိုဆွေးနွေးပြီးတော့သဘောတူဆုံးဖြတ်ပြီးတော့မှအလုပ်လုပ်တဲ့နေရာတန်ထာဂါရ။ခုခေတ်နဲ့စကားနဲ့ပြောမှဆိုရင်တော့ဒါလွတ်တော်ဆောက်ဦးသဘောမျိုးပေါ့နော်။အားလုံးအစည်းအဝေးထိုင်တဲ့နေရာပဲ။ကာယကြည်ရေးကိစ္စဆွေးနွေးပြီးဆုံးဖြတ်တဲ့နေရာအဲ့ဒီအသက်ဆောက်တဲ့အခါမှာမြတ်စွာဘုရားကြွသွားတယ်။ကြွသွားတော့တညာလုံးအဲ့ဒီမှာသတင်းသုံးပြီးတော့တရားဟောတယ်။ဆိုတာမှတ်တမ်းရှိတယ်ပေါ့။
เอาไอ้ละจีบะဆိုလို့ရှိရင်ဒီတန်ထာကာရဟာอยู่ในยาในมาရှိတယ်အဆောက်အဦဖြစ်တာဖြစ်တော့ကြောင့်ရသော်ဘုရားအဲ့ဒီမှာတရင်သုံးတယ်လို့ဒီလိုပဲပြောအောင်ကဲကောင်းပြီရသော်ဘုရားအဲ့ဒီလိုတော့အကြောင်းဒီမှာတရင်သုံးတာဘုရားမှာရည်ရွယ်ချက်နှစ်ခုရှိတယ်တဲ့တော့အကြောင်းမှာနေခြင်းအဖြစ်ဒီလူသူတွေခဏခဏမရောက်နိုင်တဲ့နေရာပြီးတော့အတ္တမလန်နေတိတ်ဆိတ်တဲ့နေရာဆိုတော့တမပတ်ဝင်စားပြီးတော့ mental rest လုပ်လို့ရပေါ့အတိဘယ်ကတော့အဲ့ဒါပဲပဋိတန်လာနဂိမ့်အောင်နေလို့ခေါ်တာနော်ဂိမ့်နေဆိုတာထိုးထိုးဤဤအာယုန်နေပေါ်မှာထိုးထိုးဤဤတွေးတောနေတဲ့အာယုန်အမျိုးမျိုးပေါ်မှာချက်စားနေတဲ့စိတ်ကိုအာယုန်တစ်ခုတည်းပေါ်မှာငြိမ်အောင်ထားတာပฏิตันหฤตวาลีโนทุอายุทุทุอายุสึกกะปี้มะทิ้งมูဆိုလို့ရှင်ញင်တဲ့อายุนั้นตွားလိုက်တယ်จ้าတဲ့อายุပဲလည်းตွားလိုက်มาပဲเนาะอนัตยาရဲ့อนัตอายุပဲตွားလိုက်มาပဲလယလယတဲ့ကอยาตาတွေ့ရင်လည်းအဲ့ဒီဘက်ကိုตွားလိုက်ပြန်တာအထီတွေ့ဆိုအထီတွေ့ပဲตွားဘယ်မှာအဲ့ဒီမျက်စိနန္ဒလယကိုအလွတ်တခြားอายุနေပုံမှာလည်းตွားတာပဲစိတ်ဆိုတာထိမ့်မထားလို့ရှင်ตွားနေมาဘုသူစိတ်ပဲဖြစ်ဖြစ်ဒါကရသော်ဘုရားစိတ်ရောအဲ့လိုသွားတာလားဆိုအမြင်အာယုံကြားအာယုံအကုန်သွားတာပဲပေါ့ဒါကြောင့်မလို့ကြည့်လေတခါတခါကြောင်းထဲမှာလူတွေကဝင်လာပြီးဆွညာဆွညာစကားပြောတဲ့အခါရှင်အနန္ဒာကိုရသော်ဘုရားမေးတယ်အနန္ဒာဘသူတွေလဲဆွညာဆွညာနေဆိုဒါအကြအာယုံပဲရောက်သွားလို့ပြောတာပေါ့နော်ဒီဘုရားလည်းပဲနားပါတော့ကြားတာပေါ့သို့သောတမန်ပုဂ္ဂိုလ်တွေ ਨੇ ထူးတာတော့ဘာလဲလို့ဆိုလို့ရှိရင်တမန်ပုဂ္ဂိုလ်တွေကနှစ်သက်ဆရာအာယုံဆိုရင်လောဘဖြစ်လိုက်တယ်မနှစ်သက်ဆရာအာယုံဆိုဒေါသဖြစ်လိုက်တယ်နော်အာယုံရဲ့အမှန်တရားကိုမသိတဲ့အခါမောဟဖြစ်သွားပြန်တယ်ဟောဒီလိုဖြစ်တာကြံတဲ့ပုဂ္ဂိုလ်တွေကြတော့ဒီမြင်တဲ့အာယုံပေါ်မှာလည်းလောဘဖြစ်ဒေါသဖြစ်မောဟဖြစ်ကြားတဲ့အာယုံနန်းရှူရတဲ့အာယုံလဲရတဲ့အာယုံထိတွေ့ရတဲ့အာယုံစိတ်ကူးတဲ့အာယုံတွေပေါ်မှာလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်နေဒီလိုအာယုံတွေပေါ်မှာထွေပြားပြီးတော့ခိလေသာတွေကနောက်ကလိုက်နေနောက်ကနေဆက်ပိုးပြီးတော့လိုက်နေမြတ်စွာဘုရားကြတော့အဲ့ဒါလို့တော့မဟုတ်ဘုရားမှာမျက်စိရှိတယ်မြင်စရာအာယုံမြင်မှာပဲနားရှိလို့ကြားစရာတန်ကြားတယ်နှာခေါင်းရှိလို့အနံ့ရှိရင်ရတယ်နော်လျာရှိသည့်အတွက်ကြောင့်အရသာသိတယ်ခန္ဓာကိုယ်ရှိသည့်အတွက်ကြောင့်အထီးတွေ့သိတယ်သို့သောမြတ်စွာဘုရားမှာလောဘနဲ့ဒေါသနဲ့ဖရာရဲ့စိတ်ဟာလောဘနဲ့တွဲတာမရှိဘူးဒေါသနဲ့တွဲမိသွားတာမရှိဘူးမောဟနဲ့တွဲတာမရှိဘူးအမြဲတမ်းတတိတံစင်ညာနဲ့တွဲဖက်ထားတယ်ပေါ့ရလာတဲ့အာယုံပေါ်မှာတတိတံစင်ညာနဲ့ပဲသိတယ်ပေါ့အဲ့ဒီလိုပေါ်လာတဲ့အာယုံတွေပေါ်မှာလိုက်သိနေရတာဟာကိုယ်ဟာစိတ်ဟာငြိမ်သက်မှုလို့မခေါ်ဘူးပေါ့ဟိုအာယုံရောက်သွားလိုက်ဒီအာယုံရောက်သွားလိုက်ဆိုတော့သူကဘာနဲ့ဥပမာတူတော့ဆိုရင်လူစိတ်ဟာမြောက်နဲ့တရံတူတယ်တဲ့အဲ့တော့မြောက်ဆိုတဲ့အကောင်ကတစ်ပင်ပေါ်မှာဆိုရင်ဒီအကိုင်းဆွဲလိုက်ဟိုအကိုင်းလွတ်လိုက်ဟိုအကိုင်းလှမ်းဆွဲလိုက်ဒီအကိုင်းလွတ်လိုက်ပဲစိတ်ကလည်းတူတူပဲဒီအာယုံဖန်ဆွဲလိုက်ဟိုအာယုံလွတ်လိုက်နောက်တစ်ခါအာယုံတစ်ခုဖန်ဆွဲလိုက်လွတ်လိုက်နေအာယုံရှိတဲ့ပုံမှာပြေလွှားနေတာလူရဲ့စိတ်ဟာကိုယ်စိတ်လေးကိုချက်ကင်လောက်ကြည့်ပေါ့အဲ့ဒီပုံစံတိုင်းတွေးမှာပဲအာယုံတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပြောင်းနေတာတခုတည်းထားလို့မရတာထားကြည့်တာတောင်ထွက်လေဝင်လေလေးတောင်ထွက်ပြေးနေတာသူဟာနော်အဲ့ဒါလို့လူရဲ့စိတ်ဟာဒီလိုနေတာအဲ့ဒါလို့မနေရအောင်အာယုံတစ်ခုတည်းပုံမှာစူးစိုက်ပြီးတော့နဲ့အာယုံတွေကိုရုပ်သိမ်းပြီးတော့စိတ်ကလေးကိုဟိုဒီဒီမသွားစေပဲအာယုံတစ်ခုတည်းနေအောင်လုပ်တာတမာတိကျင့်စဉ်တစ်ခုကျင့်နေပေါ့ဥပမာပဲဇာနတမာဘတ်ဇံဝင်တယ်ဆိုလို့ရှိရင်ဇံရဲ့အာယုံတစ်ခုတည်းပုံမှာစိတ်ကိုထားလိုက်တယ်အဲ့ဒါက mental rest လို့ပြောလို့ရတယ်စိတ်ကို concentrate လုပ်လိုက်အာယုံတစ်ခုတည်းပုံမှာစိုက်ကြပါလားဒီစိတ်လေးကဟိုပြေးတည်ပြေးမရှိတော့ခန္ဓာကိုယ်ကငြိမ်းနေတဲ့အခါမှာphysical rest ပြရတယ်လို့ပဲเนาะစိတ်ကလေးကအာယုန်တစ်ခုတည်းပေါ်မှာငြိမ်သွားရင်အနာရတယ်လို့ခေါ်တာပေါ့သူကလှုပ်ရှားမှုမရှိတော့ငြိမ်သွားတယ်ပေါ့ဒီပေါ်မှာထပ်ဖြစ်တယ်ဆိုတော့အဝေးသွားတာမဟုတ်တော့เนาะ
เออหลูฮาไอ้อะไรมาเล่เลี้ยงไปတော့หนีไล่ได้ခါမှာအင်းအားတွေပြန်ရသွားတယ်လို့ပဲစိတ်ကလည်းပဲအာယုန်တစ်ခုတည်းပေါ်မှာထင်းချုပ်ပြီးหนีไล่တဲ့ခါမှာ mental rest ပြန်ရသွားတယ်ပေါ့အဲ့လိုရတာသာနာသမပတ္တိတခါဓိတဲ့စွမ်းအားထက်တဲ့ဟာဖလသမပတ္တိဆိုနိဗ္ဗာန်နဲ့စိတ်နဲ့တွေ့ထားလိုက်တာနိဗ္ဗာန်ဆိုတာအဲ့ဓမ္မတိမ်မွေးတယ်နိဗ္ဗာန်ကိုသိတဲ့စိတ်ကလည်းအလွန်တိမ်မွေးဇန်တို့ကမနဲ့ကြမ်းနေတယ်เนาะနိဗ္ဗာန်ကိုသိတဲ့မစိတ်ဖို့စိတ်ဖို့စိတ်ကြတော့အမတန်မှတည်ကြည်ငြိမ်သက်ပြီးတော့ဒီအလွန်ကိုတုံ့လုံမှုလှုပ်ရှားမှုအလွန်ခင်းပြီးတော့အလွန်ငြိမ်သက်တယ်ဒါကြောင့်မို့ဖလားသမဘာရဲ့စွမ်းအားပို့ပြီးတော့ကြီးမာတယ်ပေါ့နိဗ္ဗာန်အာယုန်နဲ့အမတန်သိမ်မွေးတဲ့နိဗ္ဗာန်အာယုန်နဲ့နေတာဖြစ်သည့်အတွက်ကြောင့်လူစိတ်ဟာအဲ့ဒါမှငြိမ်သက်သွားတယ်မရှိဘူးလို့ထင်ရလောက်အောင်ငြိမ်သက်သွားတယ်ပေါ့အေးအဲ့ဒါလို့နေတာမျိုးကိုပဋိသင်္လာနာတဘာဒီကိန်းအောင်တယ်လို့ပြောတာเนาะတောရကြောင့်မှနေရင်အဲ့ဒါလို့ခံစားရမှုမျိုးတွေရှိတယ်နောက်တစ်ခုကတော့ဘုရားတပည့်တွေအတွက်စံပြရဟန်းတန်ဃာတွေအတွက်စံပြဖြစ်စေချင်တောနေတာတမ္မန္တိမျက်မှောက်ဘဝမှာချမ်းချမ်းသာသာနေရရုံမြတ်မကဘူးအများအတွက်ဖရာတောင်နေသေးတာပဲတို့လည်းနေမယ်ဆိုတဲ့အာကြအတူယူအာကြမှုတွေကိုဖြစ်ပေါ်စေတယ်ပေါ့ဒါမို့မြတ်စွာဘုရားတောရသတင်းသုံးတာရည်ရွယ်ချက်နှစ်ခုလို့ဆိုတယ်စာပေချမ်းကအတူယူအာကြဖို့အတွက်ဒါစံပြဆိုတာလုတ်ပြရစံနမူနာပြပေးတယ်အဲ့တော့မကုံသေးတဲ့ကိလေသာတွေကုံဖို့အတွက်တောရကြောင်နေတာမဟုတ်ဘူးဟောရန်တန်ဃာတွေကြတော့အမှန်ပုထုဇဉ်ပုဂ္ဂိုလ်ကြီးကြတော့တောရကြောင်နေတဲ့အခါမှာမကုံသေးတဲ့ကိလေသာတွေကုံအောင်လုပ်ဖို့အတွက်နေရာယူရတာအဲခုနရဟန်းနေလေမြတ်စွာဘုရားထံကမ္မထာယူပြီးတော့မြတ်စွာဘုရားကကမ္မထာအတီးပြီးဟောပေးလိုက်တယ်ရတ္တဖို့ရောက်တည်ထီအောင်ကမ္မထာကျင့်စဉ်လုပ်ငန်းတွေကိုပေးလိုက်တယ်ပေးတော့အဲ့ဒီကိုတော့တောထဲဝင်သွားကြဝင်သွားတဲ့အခါမှာဘာပြဿနာတွေဖြစ်တုံဆိုတော်ရဲမှာလူတွေမမြင်ရတဲ့ဘုံပစိုးယုတ်ကစိုးဆိုရနတ်တရားရှိတာ။ဒါတွေကလူတွေရဲ့မြင်ကွင်းထဲမှာရောက်မလာဘူး။ယဟန်တန်ဃာတွေကတီလာရှိတဲ့ယဟန်တန်ဃာတွေရောက်လာတဲ့အခါကျတော့သူတို့ကဘုံပစိုးတွေယုတ်ကစိုးတွေဆိုတာတားတွဲလဲသမီးတွဲလဲပဲ။နော်။တမန်အထက်ကနတ်တွေလို့မဟုတ်ဘူး။သူတို့မှာတားငယ်သမီးငယ်လေးတွေရှိတယ်။ရှိတဲ့အခါကျတော့တီလာရှိတဲ့ရန်နေရောက်လာပြီဆိုတဲ့အခါမှာသူတို့ကမနေရဘူးအထက်ကတီလာအရှိန်ကြောင့်အောက်ဆင်းနေကြအဲ့တော့တရက်တော့ဒီကိုရော်ဒီပြန်လိုက်မယ်နောက်တရက်ပြန်လိုက်မယ်နဲ့ပြန်လိုက်နိုးနိုးစောင့်နေတဲ့အခါကျတော့ပြန်မဲ့အခြေအနေမပေါ်တဲ့အခါကျမနေစေချင်မနေစေချင်တာမရင်းနှီးတော့ပဲကိုယ့်အိမ်မှာလူတစ်စိမ့်လာတယ်ဆိုရင်အက်ခံစကားပြောနေရတာလူတွေကတခါတရံလူချင်းမလူလာတာလေအနေထိုင်ဆင်းရဲတယ်ပေါ့ကြက်တဲတယ်ပေါ့အဲ့ဒါလိုပဲယဉ်နိမှုမရှိသေးရင်အနေထိုင်ဆင်းရဲတယ်ရဟန်းတွေနဲ့ယဉ်နိမှုမရှိတဲ့အခါကျတော့မနေစေချင်တော့သူတို့အမျိုးမျိုးခြောက်လန့်တာတွေအမြင်မတော်တာတွေအနံ့ဆိုးတွေအတန်ဆိုးတွေဒီလိုတွေပေးတဲ့အခါရဟန်းတွေဟာစိတ်မပြေကြတော့ပြန်ပြန်နောက်တော့မှမြတ်စွာဘုရားကမေတ္တာတုတ်ကိုခေါ်တဲ့အခါမှာမေတ္တာတုတ်ရွတ်လိုက်တဲ့ရွတ်ပြီးတော့အဲ့ဒီတောကိုပဲပြန်သွားတယ်။ဖခင်ကဘာလို့အဲ့ဒီတောကိုပြန်လွတ်တယ်လဲလို့ဆိုရင်သူတို့ရဲ့တရားအကြည့်သွေးဟာအဲ့ဒီတောမှာပဲတက်နိုင်တဲ့အနေထားကိုဖခင်မြင်။ဒါကြောင့်မို့အဲ့ဒီတောကိုပဲပြန်လွတ်တယ်။မေတ္တာတရားပွားပြီးတော့မေတ္တာသုတ်ကိုရွတ်ဖတ်ပြီးဝင်တဲ့အခါကျတော့နတ်တွေကနားလည်လာ။နမိတ်ဆွေတို့ကမင်းတို့မကောင်းမို့လာတာမဟုတ်ဘူး။တို့နေခြင်းအဖြစ်မင်းတို့တည်းလည်းအကျိုးရှိတယ်ဆိုလူတွေကဒီနတ်တွေကသဘောပေါက်သွားတဲ့အခါကျတော့အဲ့ချက်တော့မှ welcome လောက်တာနော်မိတ်ဆွေဖြစ်သွားရင် welcome ပဲလေဘယ်ချိန်လာလာလူတွေလည်းဒီတိုင်းပဲပေါ့မိတ်ဆွေတယောက်လာလို့ရှင်ပြောတာပဲဘယ်ချိန်လာခဲ့လာခဲ့အိတ်နေတာတောင်နှုတ်တွေ့ရတယ်နော်တကယ်ချင်းဆိုလို့ရှင်အဲ့လိုမိတ်ဆွေဖြစ်လာတဲ့အခါအလုံးကလက်ခံကြဒီလိုလက်ခံလာတဲ့အခါကျတော့မှယဟန်နေဟာစိတ်ပျော်ရွှင်မှုတွေရပြီးတော့ဖျားပေးတဲ့ကမ္မထာန်တန်ချဉ္ညံကျုပ်ကိုအားထုတ်လိုက်ကြတာသူတို့ဝိပဿနာဉာဏ်ဉာဏ်သွေးတွေတက်လာတယ်ပေါ့
เออดีฮันนี่กูวิปัสสนาญาณอี้ด้วยตัดละได้เฉยมายัสสะพยาก็ชื่อไปก็တော့วิปัสสนาเตยาဆိုတာดูๆเว้ยဘယ်လိုดูๆလဲလို့ဆိုชุมัยะแมอายุเนี่ยที่လုပ်ငန်းစဉ်ก็တော့วิปัสสนาဆိုกั่วแก่ฌานะหมดไม่ရှိยุคนั้นเตยา2ปาชุมัยะมาเว้ยวิปัสสนาจริงๆจริงนะသို့သောวิปัสสนาชุบีဆိုတဲ့အခါမှာလက္ခဏာ2မျိုးတရားကိုမြင်နေဆိုတာလက္ခဏာရှုတော့မှာမြင်တာဆိုပါတော့ရုပ်ကိုမြင်နေဆိုတာရုပ်အတုံးကြီးအခဲကြီးမြင်တာမဟုတ်ဘူးသူ့ရဲ့လက္ခဏာကိုမြင်တာတဘာဝလက္ခဏာလို့ခေါ်တယ်တဘာဝဆိုတာပဆိုတာကိုယ်ပိုင်ဘာဝဆိုတာတဘာဝအနေထားတစ်ခုအဲ့ဒါကိုတဘာဝတဘာဝလက္ခဏာလို့ခေါ်တယ်တဘာဝလက္ခဏာဆိုတာ individual characteristic ပဲတရားတိုင်းတရားတိုင်းမှာကိုယ်ပိုင်အမှတ်မှတ်သားလေးတွေရှိတယ်လူတွေမှာလည်းပဲတုံးတဲ့တူမတူတဲ့အမှတ်သားလေးတွေရှိတာကြီးပဲနော်ဘယ်အရာပဲဖြစ်ဖြစ်အမှတ်သားလေးတွေကနေကြည့်ရရှုပ်ဆိုလို့ရှင်အေးနဲ့တွေ့ရင်တစ်မျိုးအပူနဲ့တွေ့ရင်တစ်မျိုးပြောင်းလဲသွားတဲ့သဘောလက္ခဏာရှိတယ်ဒါရုပ်ရဲ့တဘာဝလက္ခဏာပဲပထဝီဆိုလို့ရှိရင်အတုံးအခဲနော်အပြော့အမာတဘာဝလက္ခဏာရှိတယ်။အာဘောဆိုလို့ရှိရင်ယိုစီးတယ်လွန်ကဲလာရင်ယိုစီးတယ်အချိုးချဆိုရင်ဖွက်စီးတယ်ဆုစီးပေးတတ်တယ်ဆိုတာဒါအာဘောရဲ့လက္ခဏာ။တေဇောဆိုတာပူတဲ့သဘောအေးတဲ့သဘောဒီလက္ခဏာရှိတယ်။ဝါယောဆိုတာတွန့်ကန်တဲ့သဘောရှိတယ်။ဒီထောက်ခံထားတဲ့ထောက်ပံ့ထားတဲ့သဘောရှိပေါ့။ဒီလိုနှစ်ခုရှိတယ်အဲ့လိုဆိုင်ရဆိုင်ရတရားတွေမှာပထဝီမှာယူစည်းတဲ့သဘောမရှိဘူးစုစည်းတဲ့သဘောမရှိဘူးမာတဲ့သဘောအလုံးခဲသဘောဒါပဲရှိတယ်ပထဝီတေဇောမှာပူရာအိရာပဲရှိတယ်ယူစည်းတဲ့သဘောမရှိဘူးဖွဲ့စည်းတဲ့သဘောမရှိဘူးအဲ့တော့တစ်ခုနဲ့တစ်ခုကသဘာဝလက္ခဏာချင်းအားဖြင့်ကွဲပြားခြားနာအဲ့ဒီသဘာဝလက္ခဏာကိုမြင်နာသည်ပင်လင်ပထဝီမြင်တယ်တေဇောမြင်တယ်အာဘောမြင်တယ်ဝါယောမြင်တယ်ဒီလိုပြောတာနော်အဲ့တော့ကပ္ပဏရှုတော့မယ်ဝိပဿနာအလုပ်လုပ်ပြီဆိုရင်တဘာဝလက္ခဏာကိုပိုင်နိုင်အောင်သိဖို့လိုတယ်ပေါ့စိတ်ဆိုလို့ရှိရင်အာယုံကိုရယူတဲ့သဘောလေးဟာဒါစိတ်ရဲ့သဘောဖတ်တာဆိုတာအာယုံနဲ့စိတ်နဲ့ဆုံတွေ့ပြီးတဲ့သဘောဝေဒနာဆိုတာအာယုံရဲ့သဘာဝကိုအတွေ့အကြုံရသွားတဲ့သဘောခံစားတဲ့သဘောစေရနာဆိုတာတွန်းအားပေးတဲ့သဘောဟောသူ့သဘာဝလေးတွေသူရှိတယ်ပေါ့အဲ့ဒါလို့တဘာဝလေးတွေကမြင်နာဟာတရားကိုမြင်တယ်လို့ဒီလိုပြောတာ။နန္တရားတွေကိုခြုံငုံပြီးတော့ကြည့်တဲ့အခါမှာနန္တရားဟာအာယုံဘက်ကိုဥလှည့်နေတဲ့သဘော။ဒါကိုနမနလက္ခဏာညွတ်တယ်ညွတ်တယ်ဆိုတာအာယုံရှိတဲ့ဘက်ကိုရောက်ရောက်သွားတဲ့သဘောပြောတာနော်။ကိုယ်အိမ်မှာကိုယ်နေတဲ့အခါမှာညတိတ်ဆိတ်နေတဲ့အခါကြည့်။ညွတ်သွားပုံနဲ့ကြည့်။အိမ်ထဲကတဏှာကထောက်ခနဲ့တန်ချိုင်စိတ်ကအရောက်သွားပြီ။အတန်ကြရင်ကြားရပဲရောက်တာအနံ့ရရတဲ့ပဲရောက်တော့ပြန်အဲ့ဒါလေးတွေကိုဥလက်ဥလက်သွားတဲ့သဘောလေးတွေကိုဒါနမနလက္ခဏာနံရဲ့သဘောအိုက်တိုင်းအစုလိုက်ပြုံလိုက်ဥလက်ဥလက်ပြီးတော့သွားတဲ့သဘောလေးတွေအဲ့တော့ပြောင်းလဲသွားတဲ့သဘောကယုတ်ဒီအာယုရှိတဲ့ဘက်ကိုညွတ်ကိုင်းသွားတဲ့သဘောကနံလို့ဆိုတယ်ဟောယုတ်နဲ့နံနဲ့ဒီသဘာဝနှစ်ခုမတူတာလေးတွေကိုဝိပဿနာစကြည့်တဲ့ပုဂ္ဂိုလ်ကวิปัตตนาหลุดปีဆိုတဲ့အချိန်ကသဘာဝလက္ခဏာကိုစောင့်သိရတယ်အဲ့ဒီသဘာဝလက္ခဏာသိတာဘယ်အပိုင်းနေမှာသိတာတော့လို့ဆိုလို့ရှိရင်ညာတပညာလို့ခေါ်တယ်ညာတဆိုတာသိရမဲ့ယုံနာဓမ္မသင်္ခါရတွေပညာပိုင်ပိုင်နိုင်နိုင်သိတာအတိဆိုလိုတာကညာတပညာဆိုတာသဘာဝလက္ခဏာကိုသိတဲ့အတိဉာဏ်မျိုးวิปัตตนาဉာဏ်စင်တဲ့ကအခြေခံဉာဏ်နှစ်ခုဖြစ်တဲ့နာမရူပပြိစေတာဉာဏ်။နာမ်ရဲ့သဘော၊ရုပ်ရဲ့သဘောခွဲပြားခြားနာသိပါတယ်။နာမရူပပြိစေတာ analytical knowledge ကြောင့်မိုင်းနေမှတ်တာ။နောက်တစ်ခါအကြောင်းတရားကိုပဲတွဲဖက်ပြီးတော့သိလာတယ်၊တဆင့်တက်လာတဲ့အခါပစ္စယပရိက္ခာဉာဏ်လို့ခေါ်တယ်။အဲ့တော့အဲ့ဒီဉာဏ်နှစ်ခုဟာညာတပရိညာအပိုင်းပါပဲ။ဝိပဿနာစပြီးဆိုရင်အဲ့ဒီနှစ်ခုမပါဘဲနဲ့အနိစ္စကစလို့မရဘူး။အနိစ္စကစရင်မှားမှာပဲ။
ปาตัวนิสสันโลมามาตีเวโนทีตบาวะเตยามาชามาด้วยเตเวเนอนิสสอนิสสโลสุโลไม่อยากโนทีตบาวะเตยาฤกอยังด้วยโบโลเรไอ้ด้วยอ๋อจิดาวิปัสสนาญาณเยฉีกัญญานุขอเรไอ้ราโกนามรูปปริเสราญาณนามรูปปริเสราญาณนั้นเนยกกวยบิโลสุโลสิงดิฐิวิทุฏฐิอเมนสินเจตวาระญาณตะคูဖြစ်ละปิสยปริกะอจองเตยาโกสินญ์ตองตันไนลาบีติลาบีสุโลสิงกิงขาวิตรณวิทุฏฐิตันเตยาฤาลุกขึ้นตัวเลยไอ้นี่2คู่อ่ะวิปัสสนาญาณเนี่ยฟาวเดชั่นเลยพอไอ้นี่2คู่อ่ะปิสัตตะลักษณะโหขอเนี่ยตบาวะลักษณะโหติเนี่ยป่ายเนี่ยเออวิปัสสนาจิตสินจิตไนจิตไนไอ้นี่ฉินเนี่ยตัวละไอ้นี่ก็นี่พี่จิตจิตเนี่ยตบาวะลักษณะโหတွေ့လို့ตุ้มว่ามั้ยဒီအပူနဲ့တွေ့တော့တစ်မျိုးဖြစ်လာတယ်အေးနဲ့တွေ့တော့တစ်မျိုးဖြစ်လာတယ်ဆိုတော့ရုပ်သဘောတွေကိုလည်းတွေ့လာတယ်။နောက်တစ်ခါဒီအာယုရှိတာကိုညွတ်တယ်ဆိုတဲ့နံသဘောတွေလည်းတွေ့လာတယ်။တွေ့လာပြီးတဲ့အခါဒီအာယုရှိတဲ့အချိန်မှညွတ်တဲ့အာယုရှိတာကိုညွတ်တတ်တဲ့နံသဘောအပူအေးနဲ့တွေ့တဲ့အခါပြောင်းလဲသွားတဲ့ရုပ်သဘောတွေဟာတည်မြဲမှုမရှိဘူးဆိုတာတွေကိုစဉ္ညာသုံးသပ်မိလာတယ်။ဖြစ်ပြီးရင်ပျောက်သွားတယ်ဆိုတဲ့သဘောလေးတွေကိုမြင်လာလို့ရှိရင်အနိစ္စမြင်လာတယ်အနိစ္စဘက်ကိုရောက်လာတယ်မြင်လာကြည့်တဘာဝလက္ခဏာကနေကူးဆက်ပြီးတော့တာမညာလက္ခဏာလို့ခေါ်တယ်တာမညာဆိုတဲ့အဓိပ္ပာယ်ကဒီနေရာမှာအာလုံးတူညီတဲ့အမှတ်သားလက္ခဏာလို့ခေါ်တယ်ရုပ်မှာလည်းဒီအမှတ်သားရှိတယ်နာမ်မှာလည်းဒီအမှတ်သားရှိတယ်အဲ့ဒါကြောင့်မို့ universal characteristic လို့ခေါ်တယ်တာမညာလက္ခဏာဘာကိုပြောတာလဲဆိုတော့အနိစ္စဒုက္ခအနတ္တကိုပြောတာတဘာဝလက္ခဏာရှုပြီးမှသာမညာလက္ခဏာကိုရှုရမယ်။တဘာဝလက္ခဏာကိုပိုင်ပိုင်နဲ့နဲ့ရှုနေတာညာတပရိညာအခါညာတပရိညာပြီးပြီဆိုတဲ့အခါယဉ်တန်လာပြီဆိုရင်သူကတက်လာ။အဲ့ဒီတက်လာတဲ့အခါကျတော့ဆုံးဖြတ်နိုင်လာတယ်။မမြဲဘူးဆိုတဲ့သဘောတွေ့လာတယ်။ဆင်ញင်သုံးသပ်နိုင်လာတယ်။မမြဲဘူးဆိုတာပထမတော့ခက်ကြဲကြဲဆင်ញင်သုံးသပ်တယ်။အေးမနေ့ကနဲ့ဒီနေ့မတူဘူးဆိုတော့အတိတ်ကဟောကြည့်တာနော်။နေ့ပြင်ကကြတယ်တမျိုးပြောင်းသွားမယ်အနာဂတ်ကိုကြည့်တာမနေ့က၅ရုပ်နဲ့ဒီနေ့၅ရုပ်မတူတော့ဘူးခုနအချိန်နေနဲ့ခုအချိန်နေမတူဘူးလို့အတိတ်ကဟာနဲ့အနာဂတ်ကဟာပစ္စုပန်ဟာတွေဆက်ဆက်ပြီးတော့ဒီလိုကြည့်ထက်လာပြီဆိုလို့ရှင်ဒါသမသနာလို့ခေါ်တာမမြဲတဲ့သဘောတွေကိုစဉ္ညင်သုံးသပ်တာအဲ့ဒီလိုစဉ္ညင်သုံးသပ်ပါများလာတဲ့အခါကျတော့နောက်ပိုင်းမှာပစ္စုပန်ဆက်ဆက်ကိုပဲဖြစ်ပြီးတာနဲ့တပြိုင်နဲ့ပစ္စုပန်ဆိုတာเนาะဒီနန္တရားကိုနန္တရားကမြင်တဲ့အခါမှာခဏပစ္စုပန်နဲ့မြင်လို့မရဘူးရုပ်တရားကိုရှုတဲ့အခါတော့ဖြစ်ခိုက်ကလေးတွေကိုရှုလို့ရတယ်ရှုတဲ့နံနဲ့အရှုခံနံကတော့တပြိုင်နဲ့ဖြစ်လို့မရဘူးပေါ့เนาะရှုတဲ့စိတ်ရှေ့ကရှုတဲ့အရှုခံစိတ်ဖြစ်ပြီးတော့မှနောက်ကရှုတဲ့ဉာဏ်ကလိုက်လို့ရတယ်ပေါ့ဒါကြတော့နန္တရားကျတော့လွတ်ပြိုင်လို့မရဘူးသို့တော့အဲ့ဒါကိုလည်းပစ္စုပန်လို့ပဲခေါ်တယ်ရှင်းနောက်ကဲ့ရဲ့ကိုလည်းပစ္စုပန်ခေါ်တယ်ဒီပစ္စုပန်ကတဏ္ဍတိပစ္စုပန်လို့သူတို့ခေါ်တာပေါ့ခဏပစ္စုပန်ဆိုတာနန္တရားချင်းမှမရနိုင်ဘူးပေါ့ရှုတဲ့စိတ်နဲ့အဲ့တော့ကောင်းပြီဖြစ်တဲ့စိတ်လေးတွေပါမှာဖြစ်ခိုက်ကလေးတွေမှာအလမ်းမကျဲပဲနဲ့ဖြစ်ပြီးတာနဲ့တပြိုင်နဲ့မမြဲတဲ့သဘောတွေကိုသိလာနိုင်တယ်မမြဲတာတွေမြင်မှများတဲ့အခါကျတော့အော်ဒီမမြဲမှုတွေကတစ်ခါတလေမမြဲတာမဟုတ်ဘူးအမြဲတမ်းကိုကပ်ပြီးတော့ဒုက္ခပေးနေတာပါလားလို့မြင်လာရင်ဒုက္ခကိုမြင်မြန်တာသူကမကျေနပ်စရာတွေစိတ်ပျက်စရာတွေမြင်လာရင်ဒုက္ခလက္ခဏာကိုမြင်တယ်ပြောတာအဲ့ဒီလိုဖြစ်နေတာကြီးကိုကိုကဘာတတ်နိုင်တော့ဘာမှမတတ်နိုင်ဘူးဆိုတဲ့သဘောကိုမြင်လာတာအနတ္တလက္ခဏာကိုမြင်တယ်လို့ခေါ်တယ်အဲ့ဒါကြတော့တာမညာလက္ခဏာကိုမြင်လာတာတဲ့အဲ့ဒါကြမှာဝိပဿနာလမ်းကြောင်းပေါ်တက်တယ်လို့ဒီလိုပြောတာနော်အဲ့ဒါသမထနာဉာဏ်ကနေဟိုဘက်ထိဝိပဿနာဝိပဿနာမှာလည်းပဲအနုပိုင်းအရင်ပိုင်းဆိုတာရှိသမထနာဉာဏ်တို့ဥရိယပညာဉာဏ်ရှင်းပိုင်းတို့ဒါတွေကအနုပိုင်းလို့ခေါ်တာဥရိယပညာဉာဏ်ထိအောင်နုပိုင်းဘင်္ဂဉာဏ်ကနေနောက်ကြတော့အရင်ပိုင်းလို့ခေါ်တယ်နောက်ဆုံးအနိစ္စမြင်တာဟာဘင်္ဂဉာဏ်မှာအဆုံးသတ်တာပဲအဆုံးသတ်တယ်ဆိုတာပြတ်တာကိုမြင်ပြီဆိုလို့ရှိရင်ဒါအနိစ္စရဲ့အနိစ္စတာယပရမဂေါတိလို့ခေါ်တာ
เสร็จมีนซงเสร็จโหนอกจาได้อาการจาโหผิดถ่าเป็ดถ่าเลยไม่เข้าดอกหูลิญาณเส้นนี่ก็ตัดละตะเมียวซิอ๋อจ้าวเสียจีบาลาโลเมียนละเลยอันเยจีบาลาโลเมียนละเลยไส้เป็ดเสียจีบาลาโลเมียนละเลยลุฉินเสียก้าวเนสร้าละตีละเลยลุอ่องจูซาบูริเปลี่ยนพี่တော့เปลี่ยนสินญ์ตงดับหมู่ริติงคาระเตียริปอมาโหเลลิชุไนเนอติญญาမျိုးริดิโลเส้นเส้นตัดละล่ะโหญาณอ่ะเออดิโลวิปัตตนาญาณนี่ตัดละได้เฉิ่มไปเลยมาชื่อไปมาอาเยจีซงก็ที่อุริยปยาญาณเยเพ็งกญาณเพ็งกญาณยောက်เองยึดเจ็ดได้ปั่นยောက်ล่ะเพ็งกญาณยောက်ปี้ขณะเป็ดนี่ดาจีบีมีในขณะจะพยาญาณ6เสียรู้มีละได้ไปนอกไปจะรู้มีมုံทุตัวละ4รอบไปชื่อได้ป้อเออแล้วอเป็ดญาณน่ะเพ็งกญาณอสนซงไปป้อเอ๊ะแล้วลูกดาก็ကိုတတ္တံတရားလုံးချိန်နှစ်တက်လာတဲ့သင်္ခါရတရားတွေပေါ်မှာအမှန်မြင်လာတဲ့သဘောဘာနဲ့မြင်တာတုံးလို့မေးလို့ရှိရင်အခင်ရှိပါတဲ့မှာရှိတဲ့တမ္မဋ္ဌိနဲ့မြင်တာနော်ဝိပဿနာကျင့်စဉ်ကျင့်နေဆိုတမ္မဋ္ဌိနဲ့မြင်တာအဲ့တော့တမ္မဋ္ဌိနဲ့မြင်အောင်ဘယ်သူကတွန်းအားပေးလဲလို့ဆိုရင်တမ္မသင်္ကပ္ပဆိုအမှန်တွေးတာနေအမှန်စဉ်းစားတတ်တာကနေပြီးတော့အမှန်မြင်အောင်လုပ်ပေးတယ်ဒါပြင်အဲ့ဒီအမှန်မြင်အောင်အတွက်ကြွတင်ပြီးတော့အထောက်အကူတွေကဘယ်သူကပေးလဲဆိုရင်အမဝါစာတမန်ကမန္တတမအာစီဝါဝိပဿနာဉာဏ်ဖြစ်နေတဲ့အချိန်မှာတော့အမဝါစာတမန်ကမန္တတမအာစီဝါတို့ကတမာတိစွမ်းအားရဖို့အတွက်အထောက်အကူလောက်တာဖြစ်တယ်သူတို့ကိုယ်တိုင်ပါဝင်တာမဟုတ်ဘူးအဲ့ကြသူတို့ကိုယ်တိုင်ပါဝင်နေတဲ့အရာတွေကဘာတွေလဲဆိုရင်မမြင်မြင်အောင်ကြိုးစားနေတဲ့တမဝါယမအာယုန်စိတ်နဲ့ဆုံပေးနေတဲ့တမတတိအယုံမမစိတ်လေးကငြိမ်ကြတော့အောင်ဆုစီးပေးထားတဲ့တမ္မတမာတိတဲ့။ဟော။ပေါင်းလိုက်တော့မဂ်ခင်၅ပါး။အဲ့ဒီမဂ်ခင်၅ပါးဟာဟန်ချက်ညီညီနဲ့ရှုမှတ်နေတာကိုဒါဝိပဿနာကျင့်စဉ်ကျင့်နေတယ်လို့ခေါ်တာ။အဲ့ဒါကိုပဲပုပ္ပပါကမဲ့လို့ခေါ်တယ်။ဒါကိုပဲညာယတအဋ္ဌကမာယနိဗ္ဗာန်လမ်းပေါ်မှာတက်နေတယ်လို့ဒီလိုပြောတာနော်။နိဗ္ဗာန်လမ်းကြောင်းဆိုတာတခြားလမ်းကြောင်းကြီးတို့မအောင်မေ့လိမ့်နဲ့။ဒါကြ highway ကြီးကိုနိဗ္ဗာန်လမ်းအောင်မေ့နေမယ်နော်။အဲ့ဒီလမ်းမဆိုတာဒီပေါ်ရောက်နေတာဒီပေါ်မှာရောက်နေတာဟာရှောက်လန်းနေတာပဲအခုတမ္မာတ္တိတမ္မာသင်္ကပ္ပတမ္မာတမ္မာတ္တိတမ္မာသမာဓိဆိုတဲ့ဒီမဂ်ခင်၅ပါးဟာယုတ်နံတမသင်္ခါရတွေနဲ့အလုတ်လုတ်ပြီးတော့ဖြစ်ပျက်တွေကိုမြင်နေတာဟာဘယ်သွားနေတာတုံးလို့ပြောရင်နိဗ္ဗာန်သွားနေတာပဲရောက်ပလားဆိုတော့မရောက်သေးဘူးမရင်သေးမရောက်သေးဘူးနော်ခြေလှမ်းတွေလှမ်းနေတော့မှရှိသေးတယ်အဲ့ဒါကိုပုပ္ပပါကမက်တို့ခေါ်တယ်ငါးမျိုးနဲ့ဖွဲ့စည်းထားတာငါးမျိုးနဲ့ဖွဲ့စည်းထားတယ်အဲ့ဒီလိုအချိန်မျိုးမှာခုနကကိုတော်တွေဒီအဆင့်ရောက်နေကြတယ်တရားထုတ်တယ်အဆင့်ရောက်တဲ့အခါကျတော့သူတို့ကအနိစ္စလက္ခဏာကိုပို့ပြီးတော့ထင်ထင်ရှားရှားကြီးမြင်တော့မြတ်စွာဘုရားကထင်ရှားတဲ့ဥပမာနဲ့သူတို့ရဲ့ဒီအနိစ္စမြင်မှုကိုပို့ပြီးတော့ဟို clarify လုပ်ပေးတာပေါ့ပို့ပြီး clear ဖြစ်အောင်ရှင်းပြတာဘလို့ရှင်းပြတော့ဆိုရဟန်းတွေကိုဝိပဿနာချင်းစင်တွန်းအားပေးတဲ့အနေနဲ့ကုံပူပမှန်ကာယမိမှန်ဝိထိတ်တော်ဟာဒါမြတ်စွာဘုရားကမိတ်ချတဲ့စကားတစ်ခုပဲเนาะကုံပူပမှန်ကာယမိမှန်ဝိဝိထိတ်တော်ဟာဒီယုတ်ခန္ဓာကိုယ်ကြီးကိုတဲ့ဒီခန္ဓာကိုယ်ကြီးကိုဒီယုတ်ခန္ဓာကိုယ်ကြီးကိုတဲ့မြေအိုးလို့သဘောထားတယ်မြေအိုးလို့မြင်ရမယ်ဆိုတာမမြဲတဲ့သဘောမြင်ခိုင်းတာပဲဟုတ်တခါတလေကျတော့လူစိတ်ထဲမှာဒီဥပမာလေးနဲ့ကြည့်တာဘိုးထင်ရှားတာအဲ့တော့ကြောင့်မို့လို့မြေအိုးဆိုတာအမှန်တမ်းကွဲလွယ်တဲ့အရာတစ်ခုပဲလေခိုင်မာတာမှမဟုတ်တာမခိုင်မာဘူးတခဏလေးပဲမကြလိုက်နဲ့မတိုက်လိုက်နဲ့ခွဲထွက်သွားတယ်ဟုတ်ကြာရှည်တည်တဲ့အရာမဟုတ်ဘူးကွဲလွယ်ရှလဲပြက်လွယ်တဲ့အရာဖြစ်တယ်ဆိုတာခန္ဓာကိုယ်ကြီးကလည်းဒီသဘောပဲယုတ်ခန္ဓာကိုယ်ကြီးဟာမြေအိုးလိုပဲမြေအိုးဆိုတာနောက်ဆုံးကွဲတာပဲလေမကွဲတဲ့မြေအိုးလိုနောက်ပိုင်းကျရှိမှမရှိဘူးတပ်ပေဗေဒနာပရိယန္တာနဲ့ကွဲခြင်းမှအဆုံးတတ်တယ်နောက်ဆုံးမှအိုးချမ်းကွဲဘဝရောက်လာတာကြီးပဲကောဟာအ ਨੇ ဆုံးတော့ပဲ့သွားမှာပဲရှေဟောင်းပစီတူးကြည့်တဲ့ကပဲ့နာတော့အဲ့နာတော့ဒါပဲအကောင်းပဲရတယ်နော်အဲ့တော့မြေအိုးဆိုတာ
กวยเจมาดาสงตัดดีขนาดกูยี่อะไรตุรุเส้นซ่าเส้นยังจีเนี่ยเล่าหาเลยเปียสงเนี่ยมาเวสงตัดน้าอะไรกันน้ารู้เปียสีร้ารู้นักข้องอะไรกันน้ารู้เปียสีร้ารู้ระยะอะไรเล่าไม่ยาร้ารู้ขนาดกูอะไรเวเล่าไม่ยาร้ารู้เราสมัยมีพบกี่อะไรอันนี้ทำอยู่เปียสีตัวอะไรอันนี้ทำได้ยี่แบบกงโนมีโอลูเวดีเยอะขนาดกูจีอาป้ามาเนี่ยบุษราปูบีโรยสัมยาคลาดิพายลูกบีราที่อุปมาเลยเนี่ยกงปูปมังกงบะอุปมาอิมังกายังวิริตวะที่ขนาดกูจีบมาเนี่ยมีโอลูตีอังโจซาจามีโอลูเวไปเรามาใครมาบุษรากูติมีเอาชุ่มมันปลอมยาจ้าด้วยยาสับยาแต่ลูกขณะกูยิบออกมาที่ลูกมาใครเมียเด็ดวอร์ดิกูชุ่มมัดปีเด็กค่ะชุ่มมัดเด็กค่ะชุ่มมัดเด็กสิกลีเนี่ยปัตตาปีน้องยาสับยานักรู้ประมาณสิกันมัดบีดันทบิดวากันกูยัดที่วิปัตนาสิกลีอุรกกิเลสอะไรก็ทุบเอาบีน่าเสียมุมาเสียเอาขันดั้มยูกเลยลูกเสียเอาสักกูใครมาองที่ซ้อมเหรอเดี๋ยวเดี๋ยวเปล่าเลยนักราศน์ที่นี่มาอยู่ในกองอยู่อะไรกองมาชีเดที่อะไรไว้มาจ้าเลยมิวเปล่าเลยมาพูนายก็ซ้อมพี่มาชีเดมิวเลยฮะแต่พวกงั้นขณะขณะเว้นสีได้เว้นใต้ได้เพี้ยสีได้เอรีนี่มาใครมาที่ซ้อมเลยชีจ้าเลยคินดับมิวเลยบาลีมาส่วนชีกับเนาะคินมิวเลยบาลีมาส่วนใครมาที่ซ้อมได้เออที่ลูกุศลเดียวรู้มิวยูรีลงเอามิวจะไรนี่มิเนี่ยทีบีรู้มิวลงโจเอาใครมาเอาชอบดีชอบตัวลูกเอกูยังวิบัตินาสิลียาทาร์เรวิบัตินาสิลีเปียบยามาตองใครมาที่ชอบจ้าลูกทีลูกอะไรอย่างนี้นั่งหัวเราะยาสับยาเนี่ยบีรู้ตัววิบัตินาเนี่ยจะนี่เด็กใช่ไหมมายาสับยาเอขณะกูยี่กูรู้มีโอลูมาใครมาบุษุราโกชูจ้ากุศลเลี้ยงเราที่วิปัสสนาชูนี่แหละสิกเลี้ยงที่ที่นี่มาเยอะเดียวกูได้เช็บเยอะชูขันบีเราวิปัสสนาสิกเราเนี่ยสัมผัสขันมาที่สองขันเนี่ยเช่นต่างองค์เราขันเนี่ยตัวเนาะไอเราวิปัสสนาสิกเลี้ยงขันมาองค์เราจ้าเลยที่วิปัสสนาสิกเลี้ยงมิวลูขันมาองค์เราบีเราเยอะดีถ้ามารำเจียวูดีนะขันดามิวมาสูรุจินตบงตะการนี่ลานใต้ลุจินขณะมิวก็จะเนี่ยขันบีโร่เปลี่ยนบีดอนหลังเลยสิล่ะกูเชื่อกันอุปมาปีละท่านะเอริมามาราลุสุเรกิเลสอะไรอ่ะสิ่งที่มาทุบเอาบีโร่เว้นละได้เลยเอร่าเรมาเว้นเอาเนี่ยปัญญาดีกูโดนเล่นเนี่ยเชื่อมูญญาลุสิ่งยึดคู่นี้เนี่ยยาสับยาปีละเนาะเป็ดปัญญาเราลุสุคนนั้นก็ขณะกูจีมันเย็บอุสุระกูจีนี่ละกูก็ขณะกูบอกมาตรวจดามเอสุเรตนาก็ชาวนี่ล่ะเลยโอ้ใครมาบุกมาชิวลุมีเนี่ยมีหาด่าเล่นในกองตะคุบไปป้องเอริเล่นเนี่ยด้วยเยจีเดทักกูเดียมาลงสุตตีรู้ตมาดีรู้ฮาราเรียกากวยรีเวเส้นราเส้นยิ่งเบรดติงกับป่ารู้เอร่าเรียเนี่ยเส้นยิ่งต้องนั่นเลยเดียข้าจารุตนาสุเรกิริตามังอ่ะเว้นลาวยามเช่นไรตู้ได้ขัดขืนอันนี้ว่าสุขนางกูเรียมาจีดมีเสียอายุนี้ผมยังไล่ทานอะไรแบบนี้ลูจินนาสุราเจ้าลาบยามันลูจินเนี่ยมันเช่นเดียวเสียอายุด้วยไล่ทานอะไรแบบนี้มูเนสุราเจ้าลาบยาอันมันติวสุราเนี่ยโมหะก็เว้นลาบยาไอ้โรกิลิดาเรียกูกูกูเซนเซนนาจีมีสิ่งกันเลยกิลิดาเรียพิภพไปนากันเลยกิลิดาเรียเว้นไล่ทั้งไล่ลูกยอมมาปอนเนาะประมาณนี้มาเราพี่แม่ก็เว้นละเราไม่เข้าฟุบบ่ตัวเราอุบมาอันนี้เนี่ยพี่ว่าพี่แม่ก็เว้นละเด้อายุบ่มาลบมาเพียงไรเด้อโดนมาเพียงไรเด้อจ้าละเด้อพี่แม่ก็จ้าละเด้ออัตมบ่มาเลยด้วยบีลบมาเพียงเด้อโดนมาเพียงเด้อจ้าละเด้ออันนั้นเนาะเรียนเนี่ยที่ด้วยละเด้อจ้าละขณะกูเนี่ยที่ด้วยที่ด้วยเลยบ่มาเลยลบมาเพียงไรโดนมาเพียงไรซะสิ่งที่ก็สิ่งกูรู้เช่นเลยลบมาเพียงไรโดนมาเพียงไรซะแล้วกิเลสอะไรอ่ะด้วยเว้นนี่ทำไปเลยยันดูเรียกมิวเรียกนี่ล่ะใครไงมามาเล่าหูส่วนยันดูเรียกมิวเรียกเอ้ยเราจะบอกลูกตัดที่สุดเลยจะข้าวลงนุ่มไปนะตมารีสุดเลยสว่างอะไรเนี่ยพี่พี่รู้เปลี่ยนยาเล่นเนี่ยตัวเอาไว้มาขันเนี่ยเราเดี๋ยวเราจะเอาละ
วิปัสสนาอัลลอฮ์เบียดยาไอริปองสันเนี่ยเช่นจันทร์โยกอัฐโฉชาถ้าเราว่าเมื่อสุราเยสัตยาฮอร์นับวิเรห์ข้าจาพามีชีวิตสิทินสารเขตก็ยาวเลยอันนี้ท่านคือใครมาอังเราเด็ดจำเป็นมาตัวสินเนี่ยยาตัวนี้ยกี่เรียตมารีเรียลอะไรข้าจาจินน่าตัววิโรตัวไม่สวยเนี่ยโอ้ยันดูเนี่ยไม่สวยพี่บีโรจินน่าตัวจันจินน่าตัวเรียข้าจาตัวกูอังท่าเรียอังเวกุลโอ้มาทิ้งได้เนี่ยได้แบบมีอย่างตัวกิริดาวจำบีโรพิกคอเรียแต่ว่ามีพี่ตัวฮักกันกิริดาวไปขออะไรเด็ดว่ามีพี่บีโรถ้าลีเนี่ยเรียนจินน่าบีโรนัตมาดีก็เข้าไม่ท่านัตมาดีทีนี้ที่อาทัยรู้ว่าเลยเข้าไม่ท่าเนี่ยสบีโรเอรามิโอลีเปียนยาจินเอริยาจินนั่นเองลบมาไม่ได้หูยันดูมาแล้วไม่ได้หูไม่สวยเทนไม่สวยเทนนี่เราโกยท่าเรื่อยเช่นนี้ลบกูเป็ดตั้งไหนเนี่ยได้ดังนี้เด็กว่าจะซีมาตัวละกูสิลบกับเปียนยาวละเด็กเด็กมีอุปสรรคอะไรพอเออเราจะมาลุสิเดินสักเล็กีกูนายท่าเราเลยไปไปไม่ในในเทนชูท่าเลยอันนี้เวทีโนติอาเอริยาท่าเรปอมาก็ตามมุริมท่านเองอารมณ์สุนนัยามะลุดลุบย่อระเนาะเราวิบัตินาจินเซนสุระเซนเซนจินจันจูกอัฐุตวาเลยยาท่าเรฮาลีปอมายาเรนยามอมาพิสิตมารีปอมาพิสิตัวตาหนีวิสัยสิจัลุยาโลไม่ยากแต่จะมาลุจะช่วยตอนเด็กบางงานนี่ชิมเด่นไหนอุดรเนี่ยแต่กระนั้นบางงานนี่ชิมเด่นไหนนักการศึกษาเนี่ยชิมเด่นไหนบาลุมเด่นไหนเนื้อสูธรรมารากะธรรมานันดีเด็ดยาทาร์เตยาลีเนจินน่ะวิบัตินันยังลีเนจินน่ะธรรมารีลียาทาราลีอุตบอชะทารีเนริงกิสับปีบีรอนิตะเด็ดเอร่าจะมาลุลุมบีเวนเนี่ยยัดตันบีโรมันเองเนี่ยที่เราสโลเลยเนาะก็เล่าเด็กเส้นกูเนี่ยทิ้งท่าทิ้งบีโรเปลี่ยนบีโรที่ยามเจียสวนอาเล่นเนี่ยกูเทเอาเล่าบีโรมันยิ่งไม่เชื่อใจป่วยวันยามเองเราที่เราสโลเลยถ้ามีอาสาพยากะยังง่ายกูขอเรื่องวิปัสสนาเล่าบีที่ยามไปบ่เอริเล่าบีที่ยามได้พอยิ่งรู้ที่อาเช็คเห็นตัวเราเส้นปลายตาเปล่าเนาะก็ขนาดกูเย่มันเยอะได้บ่จาสีมันดีได้บ่ถ้าเรื่องเส้นยันต้องได้พี่รู้กูเสกเลี้ยววิบัตินะดีเสกเลี้ยวใครไงมามาพี่เอาชูซาอัตวะมาพี่เลยวิบัตินะเสกสุราคนงานแม่เกณฑ์เชพานเนี่ยพูดสีทาร์เอียแม่เกณฑ์งามิโอเนี่ยพูดสีทาร์เอียพี่เลยเฮ้ยแม่เกณฑ์งามิโอฮะตัวนี้เลยส่งเยอะพี่รู้น่าส่งมาส่วนอัตพี่รู้สิคู่อ่ะจะคู่กันดูพี่เลยเอ็นวันอ๋อเอ็นวันแต่คู่เดียวพี่ตัวพี่ส่วนส่วนอ่ะพี่ตัวพี่ส่วนอ่ะพี่เลยท่านเนี่ยพาพี่เลยส่วนเมื่อข้าดูเขาเลยที่ในวันกูมีนายเนี่ยส่วนอ่ะตัดที่สิ่งส่วนที่เด็กลูกอีกจะพี่พี่เนาะในวันที่เอามีนายเนี่ยไม่ใช่ส่วนบ่าวละบ่าวไม่ยังยากเอร่ากูสาบิจังอ่ะมาที่เมื่อข้ากูได้ไปพอท่าละต้องเส้นเนี่ยพอท่าละที่เมื่อกี้เสบ้าไปที่แม่กินสิบานเนี่ยพูดสิทาราโกแม่ข้าลูกขอราเนาะแม่ข้าสุราที่ชิคุพูดสิโกขอราแต่คู่เดียวผมขอในบ้านนัดที่เกี่ยหิแม่คือยาดีดีแม่ก็ในบ้านลูกเช่นเนี่ยปกติชายามาป้าโอชายามาเลยที่ชิคุเป็นชาติรู้สโลระชาเรสุราคุตันนายาอ่อนลูกทับไปประสันชาเรสุราบาลูกทารุประสันยาอ่อนลูกทับไปเราแม่กินสิบานชาเรสุราสีตัวเวรามาเบาท่าคุตันนามาสีอ่อนทุเรานาปอกาบีในบางอุปถัมภ์ชาปีรุ่งสุตัวชาปีเลยในบางนั่งกวีดีดีแม่ก่อเลยแม่คดีกวีดีดีแม่ก่อในบางอุที่แม่กินเสบ้าชาปีไปกาบีเบปองชาปีราลุงสุกิลิติมาเรนโดในบางนั่งกิสติดีแม่ก่อกิลิตาเรือพิสีพิปีรอในบางอุยอมปูปีราแต่ตัวเราตัวเราไปลูกันเราทำหอบุทีเดียร์เรือทุ่งดงเยี่ยมเช่นกุฎันนามาที่สวนอาริยาที่นิพพานนั้นยังมุ่งยอดไปนั่นส่งนิพพานที่อ๋อใช้ที่ตัวเลยเอร่ากูมีสัพยากะญาญาตะอธิคมายะนิพพานัตตะติสิกริยายาลุมหาตติปันโตมหาระเนาะวิปัตตนาเจนเซนเจนนิราญาญาตะอธิคมานั่นส่งมาชาปิลุนิพพานที่ยอดตัวเราจะรอนิพพานัตตะติสิกริยา
ยังมาพิจารณาเลยเว้ยที่ไม่เกินสิบาทเว้ยที่วันหลังจะองสุรีวิปัสสนาหาเลยเว้ยที่ญาญาสุราเลยทำให้ลูกเอ๊ะได้จากวุฒิยาเชกินตัวเส้นปริตาปองลูกแต่สับยาที่ห่างอายุขอเรื่องวิปัสสนาลูกปีติยาหาเอ็มดามะปีเปลี่ยนเช่นชาโรมิมิโรเนอัจจเวเอ็มดามะปีส่งเนหลังจากมุขเชติเอลูกกูซีกูซีตัวจ้าบีโรที่หลังจากได้ชาวหลังเย็นเช่นน่าสงสารในวันที่เอายังมองผิวในมาพิจารณ์ลุยงจีบีจูซาอาชงนายจะบาเซกงดีเกิดในสุจาตันตวามยาสวาสีอย่างกว่าฉันนาจะบาเซตันตวามยาสวาเยยังกว่าฉันนาจะบาสิมิตายิจังต้องกับฉันยินจังจะบาสิมิตายิจังต้องกับฉันยินจังจะบาสิเอชิจัมมาสิฉันนาดุยสันดาปิบาลีเอชิจัมมาสิฉันนาดุยสันดาปิบาลีพลันดาตุขะปิงสัมิตาปุณิยุติงมามโนตระดิตาวิตัมปวายันดุตุขันเดกามิตาปุณิยุติงมาสุบังบุอัมิตาดาหูยามอยู่ป่าเวงเวลาเมเนยามเย็นเชยงป้อมสงยาเจียงยองตาวิตันจุเมอุตุลงสมยาสวาตัดวาดุยมโนตระดิมิมยาผิวเส้นเอจิลินดิเยเซนบีเตียนเซนลูดิหุโนเยไอญีอัตเวนไนทุกขเบญดาเซนทาวระอิมยาจินตาตายาปวนลันฉันนาทุกขะดิหุโนกุมุตระจาวานุดิพลันดาวันตาสุนิวมงลุเลยจินุเวจงผู้เป็นยาคนนี้พิเวตุกันนักาลีเอาลีเดโยเสตเป็นพิมพิดีริหุโตยันนันโอดีปวายันตุกังสวามตุจันลัยวินิจาวาสิกุณฑดีตาลุตาลุตาลุ